မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာတရုတ်သည်တိုင်းရင်းသားလက်နက်ကိုင်များနှင့်စစ်တပ်အကြားရန်ဆောင်နေကြသည့်အနေအထားကိုဆက်လက်ထိန်းထားခြင်းနေသည့်တိုင်းရင်းသားတို့လက်နက်ကိုင်လမ်းစဉ်ကိုဆွတ်လွတ်သွားကြမည့်အရေးမှာတရုတ်၏အကျိုးစီးပွားနှင့်လောလောဆယ်တွင်ဆန့်ကျင်နေ၍အဖြစ်မခံနိုင်။နောက်နောက်တွင်တော့မပြောတတ်ပေ။မြန်မာပြည်ကြီးငြိမ်းချမ်းပြီးအရာကာရောတည်ငြိမ်သွားမည်ဆိုလျင်တရုတ်တို့ထိန်းချုပ်၍မရတော့ပေ။တရုတ်သည်လောလောဆယ်တွင်လူတိုင်းနှင့်ဖြန့်ကျက်ဆက်သွယ်ထားသည့်ထို့သို့လုံနိုင်ရန်လည်းသူတို့တွင်အများနှင့်မတူသည့်တမူထူးခြားသောနိုင်ငံခြားရေး policy ကိုကျင့်သုံးလာသည်အစိုးရအချင်းချင်းကြားဆက်ဆံရေးပါတီအချင်းချင်းကြားဆက်ဆံရေးဟူ၍ပိုင်းခြားကျင့်သုံးလာသည်တရုတ်တွင်နိုင်ငံရေးပါတီဟူ၍တခုသာရှိပြီးထိုပါတီကပင်အစိုးရကိုထိန်းချုပ်ထားပြန်သဖြင့်ထိုကဲ့သို့သောမူဝါဒသည်လွန်စွာမှရည်စရာကောင်းနေရသည်ထိုမူဝါဒဖြင့်နေပြည်တော်တွင်မြည်သူပဲအာဏာရလာရလာအစိုးရချင်းဆက်သွယ်ရမည်မူဝါဒဖြင့်ဆက်ဆံလာပြီးပါတီချင်းဆက်သွယ်ရမည်ဆိုသောမူဖြင့်အခြားမည်သူနှင့်မဆိုဆက်ဆံ၍ရနေသည်ထို့အတွက်ဝါကချင်း NLD USDP မည်သည့်အဖွဲ့အစည်းမဆိုဆက်ဆံကြသည်၎င်းတို့ဘက်ကအစိုးရမှဆက်ဆံခြင်းမဟုတ်ပါတီတူပါတီဆက်သွယ်ခြင်းသာဖြစ်၍အနေအထားချင်းမတူဟုအလွဲတကူအကြောင်းပြပြောဆိုညင်းချက်ထုတ်မိတာဖြစ်သည် AB လာတဲ့တွင်တရုတ်နိုင်ငံသား၏ဝန်ကြီးဝမ်ယီမှဝနမောင်လွင်အားခေါ်ပြီးမိမိတို့သည်မည်သူသောအပြောင်းအလဲများဖြစ်သည်ဆိုစေမြန်မာ၏အချုပ်အခြာအာဏာလွတ်လပ်ရေးနှင့်နယ်မြေတည်ထောင်ပိုင်ခွင့်ကိုထောက်ခံသွားမည်ဟုပြောလာခဲ့သည်။တကယ်တမ်းတွင်အပြောသာဖြစ်ပြီးတရုတ်တို့မြည်သည့်အခါများလေးစားလိုက်နာခြင်းမရှိခဲ့ဘူးပေ။ပထမဆုံးအချက်အနေနဲ့ဗမာပြည်ကွန်မြူနစ်ပါတီ CPP ကိုနှစ်ပေါင်း20လုံးလုံးပံ့ပိုးပေးလာခဲ့သည်။နေကြားဒေသရှိ EU အချို့နှင့်လည်းအဆက်အသွယ်များရှိနေပြန်သည်။အထူးသဖြင့်နိုင်ငံတွင်းရှိလက်နက်ကိုင်အဖွဲ့အစည်းအသီးသီးနှင့်ပတ်သက်လာလျင်မြန်မာ၏ပြည်တွင်းနိုင်ငံရေးတွင်အဓိကပါဝင်လှုပ်ရှားသူပင်ဖြစ်သည်။ယခုအခါရှမ်းပြည်နယ်အတွင်းလာမည့်10နှစ်မှ20အတွင်းမြန်မာလူမှုသဘောကျသည့်ဖြစ်စေမကျသည့်ဖြစ်စေစီမံကိန်းများအကြီးအကျယ်အကောင့်ထဲဖော်ဖို့ရှိနေသည်ဤသည်ကစိုးရိမ်စရာကောင်းနေပြီးတရုတ်တို့၏လက်ဝေကံဖြစ်သောဝါတို့ပင်ရှမ်းပြည်နယ်တောင်ပိုင်းအရက်သို့ရွေလျားလာနေသည်ထိုင်းကလည်းထိုအရေးကိုစိုးရိမ်တကြီးစောင့်ကြည့်နေသည်သို့သောတရုတ်သည်နယ်မြေများကိုတိုးချဲ့သိမ်းပိုက်ရန်အထူးရည်ရွယ်မီတော့မဟုတ်ပေတရုတ်တို့ဩဇာအာဏာချဲ့ထွင်ဖို့ထိုသို့သောဤမျိုးကိုတုံးခဲ့သည့်အစဉ်အလာမရှိခဲ့ဘူးပေ။လောလောဆယ်တရုတ်တို့မြန်မာပြည်အတွက်ချမှတ်ထားသည့်အစီအမံများကကမ္ဘာလမ်းစီမံကိန်းများမစတင်မီကတည်းကရှိနေပြီဖြစ်သည်။1980ကျော်ကာလများတွင်ယူနန်မှမြန်မာနိုင်ငံကိုဖျက်ပြီးအိန္ဒိယသမုဒ္ဒရာအထိဖောက်လုပ်၍ရမည်။ရေလံ၊မီးရထားလံ၊အဝေးပြေးလံများကိုတွက်ချက်စဉ်းစားခဲ့ပြီဖြစ်သည်။ဤသို့မြေပေါ်အကောင့်ထဲပေါ်ရမည်ကိုသာပြောဆိုနေခဲ့ကြသည်။သို့သောအကူအညီပေးသည့်ပုံမပေါက်ဖဲဝင်ရောက်ဆွတ်ဖက်သည့်အနေအထားဖြစ်သွားနိုင်သည်မြန်မာတို့အတွက်စိတ်ရင်းစေတနာကောင်းဖြင့်လှုပ်လာတာမျိုးတော့မဟုတ်စီးပွားရေးနိုင်ငံရေးနှင့်မဟာဗျူဟာအကျိုးစီးပွားအတွက်ယနေ့ခေါ်ဝေါ်နေသည့်တရုတ်မြန်မာစီးပွားရေးဇင်းကြံလမ်းမကြီးကိုထိန်းချုပ်ထားနိုင်ရန်လိုသည်ထိုကိစ္စကိုဆက်ပြီးလှုပ်သွားမည်လည်းဖြစ်သည် EU အများစုသည်နေကြားကိုဖျက်ချော်ပြီးဝင်ရောက်လာနိုင်မှုများသာမရှိကရက်တည်ရန်မဖြစ်နိုင်၍တရုတ်ကိုမိခိုနေကြရတော့လေတကယ်တမ်းတွင်တရုတ်လိုလားသူများဟုပြော၍မရပေဥပမာကချင်ကိုကြည့်မည်ဆိုလျင်သူတို့သည်တရုတ်အားလိုလားထောက်ခံနေသူများမဟုတ်သည်ကိုသိမြင်နိုင်သည်ကချင်တို့သည်ခရစ်ယာန်များဖြစ်ကြ၍တရုတ်တို့၏ယုံကြည်ခြင်းမခံရထို့ကြောင့်လည်းတရုတ်တို့ကကချင်တို့ကိုလက်နက်များထောက်ပံ့တာမျိုးမလုပ်ခဲ့ကြခြင်းလည်းဖြစ်သည်ကချင်တို့ကလက်နက်များကိုအခြားအရင်းမြစ်များမှရယူနေကြရသည်ဝါများသည်ပင်တရုတ်တို့လွှမ်းမိုးလာနိုင်မှုကိုမနှစ်သက်ကြပေဝါတို့သည်တတိတခြားလွတ်လပ်စွာနေရခြင်းကိုလွန်တရာမှလိုလားကြသူများဖြစ်သည်1950ကျော်ကာလများကတရုတ်ဗဟိုအစိုးရမှ၎င်းတို့အားမြည်သို့မြည်ပုံဆက်ဆံခဲ့ကြသည့်ဆိုသည်ကိုမြည်သည့်အခါများမေးလျော်ထားခဲ့ကြခြင်းမရှိပေ။လက်ရှိတွင်တရုတ်အစိုးရသည်မြန်မာစစ်အုပ်ချုပ်ရေးသမားများကိုထောက်ခံနေ၍မြန်မာတို့၏ရွှေရှာမုန်းထီးခြင်းကိုခံနေကြရသည်။ပြီးခဲ့သည့်နှစ်အတွင်းရန်ကုန်နှင့်မြို့ကြီးများတွင်တရုတ်ဆန့်ကျင်ရေးဆန္ဒပြပွဲများဖြစ်ပွားခဲ့ပြီးတရုတ်စစ်ရုံများတိုက်ခိုက်ခံခဲ့ရသည်။ယခုလည်းပြည်သူလက်နက်ကိုင်အဖွဲ့များကတရုတ်ကုမ္ပဏီများဓာတ်ငွေပိုက်လိုင်းနှင့်ကျင်းနီတက်ထုဒူးဖော်၏လုပ်ငန်းများအားချိန်ချောက်လာခဲ့သည်တစ်ဖက်မှလည်းအမျိုးသားညီညွတ်ရေးအစိုးရထံဆက်သွယ်ပြီး
Nanga Rishi Dio Siboy Longemia Akakwe B and Down So Lagajadi. Tapan Sita Ale, Lagano Jo Siwago, Pidi Nipian Tama and Daikai Makaya on Gagwe B and Down So Gajabiandi. Idi Gavin, Dio Nene, a chini miapo mido mibon kain to Elishi go mi Mount Topianidi. Badi Jensa to Musodi Gonsen Outway. And Eugene Diana Lanaka and Pue Alone and Pioso Sasanadi. Mido do Ponsam Yone Chinkati Pisse. Lagano Yishi Mahabuha, Josie Wajiman Jagaro, Pianle Dwajem Shibe, Senja Lamaji the Co, Benledo Tabout the Co, Edia the Motiado Shiniami, Toy Manja Amiambo Midu Gomia Yanlo Yemipie, A Jo Piacia, Piacijanda Pilabo Shidigo di Tabi Piedi, Jacane Yu Pibia Se Soya Kega, A Puerto Rego da Pon Sasanga Jemione, Sitaguda Digata Taukamu Pigedi, A Daikan Eazumiane Chase Kajemio Lemishi. Eo chune sette mumio shige dole, Shikulu ponzam yone romaho, Lagano the Bora gule, short den tayu sesangedi, Enedi gobin jandulo the bomatageja, To jone batayui, The tongoya shisashi luru on chamuji pike be now, Turu chaja pipia kemu de kugo piopialudi, To chenga, Dakadu yeda lanshi, Don sansuji a went to an alon shini jane piedi, And now I can tayo miagale majakanasu the lo yala debi. ตัวมันเองเนี่ยกองสองมีเนี่ยบาดด้วยส่งเลยชีดีเฉยเลยพี่ดีทั่วเทือนเดียวแต่เวนแต่มาบ่าวเองเก็บไปตัวต่อเดียดเวนตอนสั้นสุดจีเข้มบ่ไม่เกอเรื่องชีนี่ไงเดียวแต่ยอมมาการจีเฉยเนี่ยตัวทุ่ยใส่เลยอารมณ์แต่งอ๋อพี่ตัวเกจัดดีทั่วน้องการเรื่องมาแต่ยองเงินยาชีดูทั่วลาบีและเทือนเลยที่แบบบูดาบาดายินเจมูสัญญาสาวมีเทท่าตัวสกูบูจีกูเตะมาฉลาดดี ทศอุ้มยังก็โดนสั่งสู้จีเข้มงวดพิจารณาด้วยยุลาเบจิมพิจิตรสโลดีมามีมีดูเลยกิวดีใจสีบาดีเสียงดูโลดบอมท้าบ้านเอหูพิจารณาโลจิมเป็นพิจิตรเดียวดูดีเสียงยืดเว้ยไม่ยอมมาเต้นสั่งจูนิงเกิดตัวเสียงยืมยูเต้นเต้นท้าโลดีมาปล่อยเลยดีทั่วเชิงอ่ะแล้วสิเสียงสูญยามีมีอันที่เข้มงวดสุดดีเนี่ยเสียงชาวบารุยพิลามีกูจูเต้นตัวสาวีเมียดอเชิงยูเลพิจิตรเดียวดูดีก็เดียวดูดี แล้วก็โน้ตช่างแม่ท่าตัวยิ่งเชื่อโจซีว่าตัวกษัตริย์วังซงก็กษัตริย์ยังเว้นเลี้ยงเจ้าเป็นพี่ดีสิคุณเลยทุนีอันใดเป็นพี่ดีปีดูรอยเดียดอเซ่หมูช้าเอาอย่างมี